先购嘛便送没。等下见了个表嘞，别说个手机比多来卡，先购嘛便送没的。那来等那个，都要讲了个表嘞，那样的表不会多来卡，先购嘛便送没的。扫出我都了个表嘞，去讲多来卡家人。想过嘛便送没谁呀的。多久欧家我阿姑用人他都掉个表嘞。瞧来这个昂兰姑压的卡想过嘛便送进的嘞的。没少韩国欧洲阿美利亚可把这罗用的都这个表嘞。想过嘛便送家没的。多来一百多大碰碰的把个表嘞。ဟုတ်ကြိတ်တာသစီတရေမကောင်းဆိုးရတွေကိုကမဝါညှက်ပြီးရင်ရန်ကုန်မှာပြန်ဆုံမယ်တကားတဲ့မုဆိုးတယောက်ကပြောတယ်ခွေအားတွေကိုတုတ်တင်ပြီးရင်ရန်ကုန်မှာပြန်ဆုံမယ်နော်တဲ့ငါကိုကိုငါကပြန်ပြောတယ်မတရားမှုဟာတိတ်အိမ်တကားကိုခောက်လာတဲ့အခါဂျားနေဝါရဆိုတာမရှိတော့ပါဘူးရန်ကုန်မှာပြန်ဆုံးမဲ့ဗျာတဲ့ငါလဲရန်ကုန်ကိုလွမ်းရဲ့လူငယ်ဘဝမှာပြည်မြို့လူလက်ပိုင်းဘဝမှာရန်ကုန်ရင်ခုံစွာနဲ့ငါနေခဲ့သမျှနှစ်မျိုးလုံးကိုချက်ခဲ့လွတ်လပ်ပေါ်ပါတွာလာဘူးသမျှအနော်ထာလမ်းကိုလွမ်းလေဘိုးချုပ်လမ်းကိုလွမ်းလေ33လမ်းကိုလွမ်းလေပန်းစိုးလမ်းကိုလွမ်းလေလေရန်စင်တာကိုလွမ်းတယ်ရန်ကုန်တက္ကသိုလ်ကန်တီးတွေကိုလွမ်းတယ်အင်းရနဲ့ကန်တော်ကြီးကိုလွမ်းတယ်တာယာလှပခဲ့သောရန်ကုန်တာယာလှပခဲ့သောမြန်မာပြည်2015 2020လူကိုလူလိုအုပ်ချုပ်ခဲ့သောကာလများကိုလွမ်းတယ်တလိษံဆိုရင်တော့တလိษံအုပ်ချုပ်တာကိုကြိုက်ပြီးလူတွေကတော့လူအုပ်ချုပ်တာကိုကြိုက်တယ်မြမာပြည်ဟာလှတယ်အာနာရှင်စနစ်ဟာအယုံဆိုးတယ်မြမာရီယာဖော်ယူတယ်အာနာရှင်ဟာရိုင်းဆိုင်တယ်မြမာဒလိဟာချမ်းမြေ့တယ်စစ်ဒလိဟာရန်ဝေချယ်နိုင်ငံတော်ကိုငါချစ်တယ်ဖက်စစ်ဝါဒကိုငါမုန်းတယ်ဓမ္မကိုငါထောက်ခံတယ်အဓမ္မကိုငါယွန်ရှားတယ်နိုင်ငံတော်ကိုလမ်းကပုတ်ဖမ်း၍ခွေယူများကောင်းစားခြင်းသည်ထာဝစဉ်မတည်တတ်နိုင်ဖက်စစ်မိစ္ဆာဘေးမှဝေးကွာသွားတဲ့အခါငါတို့ရန်ကုန်မှာပြန်ဆုံကြမယ်တရုံပြီ2023